Hi, what's up, buddy? Welcome to Rich Life Inside Myanmar. I'm going to Susie Rich Life Inside Myanmar. ကျိုးဆိုပါတဲ့ Shiba Inu ကောင်းတဲ့တင်ပြောမယ်။ပြီးတော့ဘာတွေများထူးကြလဲ Shiba Inu ကိုဘယ် price ကျော်သွားမှာဆိုရင်ဆရာစိတ်ဝင်စားဆိုပြောမယ်။ကျွန်တော် channel က stock share မှာ investment လုပ်ပြီးဘယ်လို channel လုပ်မလဲ income မှာ investment လုပ်ပြီးဘယ်လိုကြီးပွားလုပ်မလဲ income အကျိုးဆောင်လုပ်ပြီးဘယ်လိုတိုးတက်အောင်လုပ်မလဲဆိုပြော channel ဖြစ်ပါတယ်။အဲ့ရော channel ချင်းကြီးပွားချင်းတိုးတက်ချင်းဒီ channel ကို subscribe လုပ်တာပါ US အကြောင်းသိချင်ဆိုဒီဘဲလေး click နေထားမှာဆိုရင်ရှိမှ video အားလုံးမလို့ရအောင်အကြောင်းကြောင့်မရဖြစ်ပါတယ်။ video လေးအပြီးမှာတော့ free stock share နဲ့ audio post တွေကို description နဲ့ comment အောက်မှာရှိတဲ့ link လေးကို click နှိပ်ပြီးတော့ရယူလိုက်ပါအခုက crypto market ဘာမှတိတ်ပြီးတော့မထူးကြတယ် 0.03% ပဲတက်နေတယ်เนาะ Bitcoin 50,000 နားမှာEthereum နဲ့ 4,300 နားမှာပါ Shiba Inu ကဘယ်လောက်ဖြစ်လဲဆိုရင်3660ဖြစ်နေပါပြီ60ပဲ Dogecoin အောင်ကြပါ Dogecoin အောင် 0.018 เนาะစိုးရိမ်ခြင်းအမှတ်ရောက်နေပါပြီ Dogecoin စိုးရိမ်ခြင်းအမှတ်ရောက်နေတခြား cryptocurrency ရတယ်ကြာနေလို့ကြောင့် Dogecoin ကတိတ်ပြီးတော့မကြနေရဖြစ်တယ်နောက်မှကြတယ်ဆိုရင် Dogecoin တော့ကြာပါနေမယ်เนาะအဲ့တော့စက်ကြည့်ရ Shiba Inu ကိုကြည့်လိုက်ဆိုရင်အခုကနည်းနည်းပြန်ပြီးခုံတက်သွားပြီဆရာဘယ်အချိန်မှာစိတ်ဝင်စားတယ် Shiba Inu ဆိုရင်4ကျော်ပါစိတ်ဝင်စား304လို့4ကျော်ပါစိတ်ဝင်စားเนาะစိတ်ဝင်စားကိုတပတ်တည်းမှာ22% ရောပါတယ်တလားမှာဆိုရင်35% ရောပါတယ်เนาะ35% တဖြည်းဖြည်း down ထွက်ပြန်ဒါဝယ်တူတယ်70% လူတွေဝယ်နေကြเนาะ70% လူတွေဝယ်နေကြတယ်ဘာမှဒီနေ့ထူးကြတယ် Shiba Inu ကကလေးတဲ့ company ကShiba Inu 1.5 million ဝယ်လိုက်ပါပြီဒေါ်လာเนาะ1.5 million ဝယ်လိုက်တယ်ကနေဒါ company ပဲ company ask the doctor เนาะဆရာဝန်တို့မေးပါတဲ့တော့1.5 million ဝယ်လိုက်တယ်ဆိုအဲ့သူကကျောင်းဝိုင်းတဲ့ပတ်သက် company เนาะအရင်ကဆိုရင်2016ကစပြီး Bitcoin ကိုလက်ခံတာအခုက Shiba Inu လက်ခံပြီเนาะအဲ့ဒီ company ကပြောမှဆို cryptocurrency ကိုလက်ခံနေမှာဟိုနံပါတ်1ဆံမှာပါတယ်เนาะကနေဒါမှာဆိုနံပါတ်1ကမ္ဘာပေါ်မှာဆိုရင်ရှေးဦးလက်ခံလို့ပေါ့လေဘာလို့2016ဆိုတာBitcoin လို့ဒီလိုလက်ခံပေးမှလက်ခံဆိုတာရှိမှမရှိသေးတယ်เนาะ trade ပဲလုပ်နေကြရှိသေးတယ်ဒီတော့တွင်တွင်လက်ခံမရှိဘူးအဲ့တော့သူများရဲ့လက်မခံအချိန်မှာသူကစပြီးလက်ခံနေတယ်အဲ့တော့ဘာကြောင့်သူကလက်ခံတယ်ဆိုတော့သူကပြောတယ်Twitter မှာတဲ့သူက Shiba Inu တဲ့เนาะ27,000เนาะ Twitter မှာ27,000 follower ရှိတယ်မေးတယ်လေ Shiba Inu ရဲ့ Dogecoin ကိုဘယ်ဟာပူကြိုက်လဲဆိုတော့ပြောဆို 90% က Shiba Inu ကိုเนาะလက်ခံမှာပြောလို့ကြောင့်သူက Shiba Inu လက်ခံတာဒါဆိုရင် Dogecoin ကိုသူလက်ခံအောင်မလားDogecoin သူလက်ခံပါနဲ့လက်ခံပါနဲ့အဓိက Shiba Inu ကိုအဲ့လိုလဲ 1.5 million အဲ့ကြောင့် Shiba Inu follower တွေcomment ပေးထားပါ Shiba Inu ဘယ်သူ follow လုပ်ထားတယ်เนาะဘယ်သူ follow လုပ်ထားတယ်ဘယ်သူဝယ်ထားတယ် Dogecoin ကိုဘယ်သူဝယ်ထားတယ်အားပေးရဆိုရေးတာပါဘယ်သူပုံများကြည့်ကြအောင် Dogecoin အားပေးလို့များလား Shiba Inu အားပေးလို့များလား Okay နောက်တစ်ခုကပါtravel company เนาะ travel company က Shiba Inu နဲ့ပို့လို့ရပြီဆိုကမ္ဘာမှာ hotel ပေါင်း3 million ကျော်ရှိရပါလိအဲ့ဒါလက်ခံဘာလို့ traveler ဆိုတော့ပြောရမဆိုရင် travel booking site လက်ခံရမယ်ဆိုရင်တွင်ကျယ်သွားပြီလူတွေက Shiba Inu နဲ့ဝယ်လို့ရတယ်အနည်းဆုံးပါ Shiba Inu ဈေးကျသွားရမှာကိုက booking လုပ်ရဆိုတာဒါမစိုးဘူးလေဟုတ်တယ်မလားသူက77 cryptocurrency လက်ခံတယ်เนาะလက်ခံတယ် Dogecoin နဲ့ပါတယ်เนาะအခု Shiba Inu ရဲ့လက်ခံတာတွေ traveler အဲဆို hotel travel လုပ်ခြင်းတွေ Shiba Inu ရဲ့လက်ခံရပါတယ်ဒါ traveler တည်ကောင်းလာမှာတဖြည်းဖြည်း publicity ပုံများလာနောက်တစ်ခုကပါတယ်နောက်တစ်ခု company ပါတယ် New Age company ရတယ် Shiba Inu လက်ခံပါလေ holiday အတွက်စပြီးလက်ခံတာပဲ US ကသူက listed လုပ်ထားတဲ့ company ပါเนาะ North America e-retailer ဆိုအပြင်မှာမရှိသေးဘူးเนาะဟို internet ကပဲမှာအောင်ရတယ်အပြင်မှာတော့ပြီး physical store မှာတော့ PC တော့မရဘူး Shiba Inu ကစပြီးလက်ခံတာပဲ holiday အတွက်ပါတဲ့เนาะ holiday အတွက်ဆို holiday ပြီးသွားရောလက်ခံမှာဆရာထင်ပြောမှာဆိုဆက်ပြီးလက်ခံမှာဘာလို့တစ်ခုလက်ခံမှာဆိုပေးမှတစ်ခုခုကိုလက်ခံမှာဆို company တစ်ခုကလက်ခံမှာဆိုရင်လွယ်ကူလက်ခံအောင်ရမှာเนาะသူက plan ချရတယ်အကုန်လုံးရတယ်လုပ်ပြီးတော့လက်ခံရဒါနဲ့ဆရာcryptocurrency တင်တဲ့ဗာတင်တဲ့ချင် Ethereum နဲ့လက်ခံပါနေ Ethereum နဲ့တွင်းကျသူတွေ register လုပ်ရပါတယ်เนาะ Ethereum အတွက် promotion ရှိတယ်ပဲစိတ်ဝင်စားဆိုရင် chat box မှာလာလိုက်ပါ Okay လာပြီးတော့လက်ခံပါပြီး Shiba Inu လက်ခံတာပြီးတော့ New Age stock share ကြည့်ကြstock share ဆရာတမောမကြပါဘူးဒီခုံတက်တာဟုတ်တယ်ဘာမှတိတ်ရမထူကြအောင် maximum ကြည့် stock share တက်တယ်အဲ့လိုခုံတက်ရရှိရเนาะအဲ့လောင်းကစားလုပ်ချင်ဆိုရင်ဝယ်ထားပါလေဒါကိုပုံမှုတည်ရဆရာအနေနဲ့ဆိုတော့ဒီ
ကော်မတီသဘောကျလားသဘောမကျပါဘူးဒါပြောမရနောက်ပိုင်းကျအရင်ဟော့သွားတယ်နော် Shiba Inu လက်ခံလို့ကြောင့်ဒီ company နဲ့ Shiba Inu တွဲပြီးတော့publicity ရမယ်ဆိုရင်ဒီ company stock share တက်နေတယ်နော်ဒါပြောမြန်တာလောင်းကစားကစီနိုသွားလို့ပဲသဘောထားတယ်နော်ဆရာအနေနဲ့ဆရာဝယ်မလားဆိုဝယ်ထားတာအများရှိကြံဒါမျိုးစိတ်မစားဘူးနောက်တစ်ခုကပါရှိ Shiba Inu ကRobinhood မှာ listed လုပ်ဖို့တက်လာပါပြီเนาะအားကြောင့်တက်လာတယ်เนาะနှစ်ရနေပြီးတော့3ကြော်မှာဘာကြောင့်လဲ Robinhood listed လုပ်ဖို့တက်เนาะဘလောက် catalyst များပြောရမှာဆိုရင်အဓိက fundamental utility များဖို့လို့နောက်မှကျ Shiba Inu NFT ပါလာတော့မယ် metaverse ပါလာအောင်မယ်အဲ့ဟာရှိတယ်အဲ့ကြောင့်ဆရာထင်ပြောရမှာဆို၄ကြော်ပါဆိုစိတ်ဝင်စား၄ကြော်ပါဆိုဆက်ပြီးတော့ trader တက်ဖို့ရှိတယ်เนาะအဲ့ကြောင့် Robinhood stock share ကြည့် Robinhood stock share ထိုးကြပါဘာကြောင့်လဲသူကcryptocurrency revenue နဲပါဘူး Dogecoin လှုပ်မလို့ဆိုလူက trade မလုပ်သူပတ်စံမရဟို Shiba Inu အဲ့လုံးမှာလူက Shiba Inu trade လုပ်တော့ကြာတယ်ရှာရရင်ဒီ stock share ပြန်တက်တယ်အဲ့ကြောင့် Robinhood ဆိုဆရာအစတာမကြိုက်တာပြောတာဒီ channel follow လုပ်ထားရသိပါတယ်တော့ Robinhood မကြိုက်ဘူးစောင့်ကြည့်တယ်ပဲတနေ့လောက်စောင့်ကြည့်တယ်ပဲတော့တနေ့လောက်မပြည့်တယ်ဟို 34% ရော့သွားအဲ့ဒါအရင်ကြီး stock share ဆို speculation မလုပ်ဘူးအကြီးလောင်းကစားလုပ်ဖို့အကြီးတကယ်ချမ်းသာတယ်လို့ပါနေ့ရှင်တာများတင်ယူလိုက်လာပြီးမှချမ်းသာလာနော်ဒီလိုမျိုးShiba Inu တရားဝဲလောက်မီနေဖြစ်တယ်ဆိုတာဒါလက်ချိုးယူရနော်အရင်ကန်ကောင်းဒီမှာဖြစ်တာဒါထီထိုးလို့ပဲအမြဲတမ်းလေးလာနေတဲ့လူကန်ကောင်းဆိုတာအမြဲလေးလာရမယ်နော်အမြဲလေးလာရမယ်ဒီလို cryptocurrency ဟို channel ပါ subscribe လုပ်ထားမယ်ဆရာ channel subscribe လုပ်ထားရမယ်အဲ့လိုဟာမျိုးရောနော်လေးလာ stock share okay အဲ့တော့ဆရာထင်ပြောမှာဆိုတော့လေးကြော်ပါဆိုသဘောကျပါတယ်လောင်းကစားအနေနဲ့ဝယ်ထားတာဆရာထင်အောင်ဆရာရဲ့ဝယ်ထားတယ်နော် Shiba Inu ဝယ်ထားတယ်ဒါစိတ်ဝင်စားတယ်ဘာလို့ဆိုတော့အဓိက publicity ရှိတယ်လူတွေကအများကြီး follow လုပ်နေကြတယ်တို့ကြောင့်နောက်ပိုင်းကျတပည့်fundamental သူပိုကောင်းလာမှာဆိုရင်တော့ပြောမြောက်ဒီ Shiba Inu ကထိတ်ဆုံးတော့7မှာဝင်လာလိမ့်မယ်နော် okay စိတ်ဝင်စားဆိုရင်ဒီနောက်ပိုင်းကျ live လုပ်ဖို့ရှိတယ် live လုပ်စိတ်ဝင်စားဆို live မှာ question တွေမေးကြဆိုရင်member join လုပ်ရတာပါလေ YouTube မှာကြိုက် video သွားလိုက် channel တော့ join ဆို click နဲ့တဲ့ရဆိုရင်cryptocurrency ပတ်သက် video ပူရလိမ့်မယ် stock share နဲ့ပတ်သက်တာဝင်ထားဆို stock share နဲ့ video တွေပူရလိမ့်မယ်เนาะစိတ်ဝင်စားဆရာဘာဝင်နေရောင်းနေလဲဆိုတာစိတ်ဝင်စားဆိုရင်crypto club ပိတ်ထုံ membership join ရပါတယ်အဲ့ဒါဒါ click နဲ့မလို့ဒီအိုင်ပေါ်လာတဲ့အခါကျရင် view CO 7 level နှိပ်တာပါဆိုရင် join ရပါတယ်ဒီက popular ရဖြစ်ပါတယ်เนาะအဲ့ဒါ register လုပ်လိုက်မယ်ဆိုရင်ဘာဝင်နေရောင်းနေဆိုတာရပါတယ်ပဲ so thank you so much for watching I will see you in next week bye ဆရာမင်္ဂလာပါဆရာကိုအများကြီးကျေးဇူးတင်ပါတယ်ကျွန်တော်ဆရာသင်တန်းတက်ပြီးရတဲ့တလအတွင်းမှာ9500မြတ်ပါတယ်ဆရာရဲ့ဆရာကကျွန်တော်ရဲ့ဒုတိယဖျားတဆူလို့ပြောလို့ရပါတယ်ဆရာစကားနားထောင်ပြီးတော့လေမရောက်ဘဲနဲ့တင်ထားတာလေအခုတော့အဲ့လိုမြတ်လေဆရာကြီးကျေးဇူးပဲဒီနယူးယောက်လိုက်လေနိုင်ငံတော်ပေါ်လာလို့ရှိရင်ကျွန်မစီဆက်သွယ်နေတော့ဆရာစားချင်တဲ့ဆက်မှာလိုက်ပို့မယ်လေနော်ဆရာ Okay bye bye